အားလုံးပဲမင်္ဂလာပါရှင်။အေးချမ်းမြန်မာ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေရှင်။စိတ်ဝင်စားဖွယ်အားကောင်းတဲ့ဇာတ်လမ်းတွေကိုပရိသတ်တွေအတွက်နေ့စဉ်နေ့တိုင်းမှာတင်ဆက်ပေးနေပါရစေရှင်။ဒီနေ့မှဆိုရင်လေစာရေးဆရာခွန်ရေးသားထားရီမောင်ရီကဲနဲ့ဝိညာဉ်ကြီးဆိုတဲ့ဇာတ်လမ်းနဲ့အတူမောင်ရီကဲနဲ့ဘဝချားမမြတ်တာဆိုတဲ့ဇာတ်လမ်းကောင်းတွေကိုဒီနေ့ကျမတို့ရဲ့ Channel ကနေတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ပါရှင်။တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ channel ကို like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါသေး။ဇလန်းတက်တဲ့တင်တိုင်းသိရှိစေနိုင်မှုပြီးနောက်မှရှိတဲ့ notification ကိုလေးတစ်ချက်နှိပ်ထားပေးပါရှင်။ကျေးဇူးတင်ပါတယ်ဒီနေ့ရဲ့တင်ဆက်မှုစတင်ပါပြီရှင်။ဥဖိုးလူတရေကြီးကိုမောင်ရီကဲလေးရောက်မြင်ရသည်ဆိုတဲ့သတင်းကြောင့်မောင်ရီကဲကိုတရေမြင်နိုင်တဲ့ကလေးလို့ခေါ်ဟောကြတယ်။မောင်ရီကဲကအိမ်မက်ထဲမှာဖိုးသူတော်ကြီးကိုညစဉ်တွေ့ဆုံပြီးဖိုးသူတော်ကြီးစီမှာပညာသင်ယူတယ်။အင်းအိုင်လက်ဖွဲ့မန္တရားများစီရင်သည့်အတက်ပညာကိုပါသင်ယူရတယ်။ရွာရှိဆရာတော်ထံမှလည်းအထက်လန်းပညာ၊ဈေးပညာတွေကိုသင်ယူတယ်။ပါရမီရှိသောကလေးဖြစ်လို့မှတ်ခါသင်စရာမလိုဘဲတက်မြောက်လွယ်တယ်။အသက်ငယ်တော်လည်းပညာထက်တယ်။ရှာရင်အဆက်ပါတာကြောင့်အာဆက်ရှာဆက်ထက်လာတယ်။တနေ့ရွာထဲမှာအတော်ကြီးတယောက်ရောက်လာတယ်အဲ့ဒီအတော်ကြီးဟာအသက်အပြည့်40ဆုံးဆုံးလောက်ရှိပြီးအပြိုကြီးဖြစ်လို့ရွာတို့အိမ်တော်ကြလာတော့အကိုကြီးဖြစ်သူထံလာရောက်နေကြတာဖြစ်တယ်။အကိုဖြစ်သူကကြည်ပြူတော်လေမကြီးဖြစ်သူကမကြည်ပြူဘူး။ကျမ်းမာရေးမကောင်းတာကြောင့်အကိုဖြစ်သူထံလာရောက်နေထိုင်တော်လေမကြီးဖြစ်သူကအလုတ်လုတ်ခိုင်းနေအကိုဖြစ်သူအိမ်မှာကုံစုံဆိုင်ဖွင့်ထားနေတယ်။အဲ့ဒီကုံစုံဆိုင်ကိုရခင်ကမကြီးဖြစ်သူဆိုင်ထိုင်တော်လေသူမရောက်လာတဲ့နောက်ပိုင်းမှာသူမဆိုင်ထိုင်ရတယ်ဘီလက်မြေပါရောင်းနေဆိုင်ဖြစ်တာကြောင့်အအေးထက်ပိုနေတယ်ငကောကကျမ်းမကြီးမကောင်းတဲ့သူမအတွက်ကျမ်းမကြီးကပို၍ပင်ဆိုးရွားလာတယ်သူမနာမည်ကတော့မညွန့်ရီလို့ခေါ်လိတယ်အကိုဖြစ်သူထံနေရသည်မှာအစင်မပြေလို့သူမတို့ထံမှသွားနေပြန်တယ်စင်ကြီးကြောင်း၍ကြားကြီးထံကိုးတော်လေကြားကြီးသည်စင်ကြီးထက်ပို၍ဆိုးတယ်အကိုဖြစ်သူထံနေစဉ်ကဆိုင်ထိုင်ရတော်လေသမီးနတ်မှန်သေးတယ်အခုအကိုကြီးရဲ့သမီးဖြစ်သူတူမလေးထံတွင်ကအိမ်မကိစ္စအစုံပလုံလုပ်ရတဲ့အပြင်သမီးနတ်မှန်အောင်မကြွေးကြဘူးအိနီနာချင်းမှတူမတို့မရှိခိုက်လာရောက်ပေးကန်းနဲ့ပေးစာကန်းစာကိုသာစားရတယ်ကျမ်းမကြီးကမကောင်းအစားအပုံမှန်မစားရလို့ပိန်လီကတူမတို့မရှိခိုက်ရေရင်းသားမှအဝိ့လျှော်နေတော့အထိုင်လိုက်ပင်အသက်ထွက်သွားရရှာတယ်တူမဖြစ်သူတို့ပြန်လာတဲ့အခါရေရင်းသားမှအထိုင်လိုက်တည်ဆုံနေတဲ့အတော်ဖြစ်သူမညွန့်ကြီးကိုတွေ့ကြရလို့မိမိရဲ့အဖေဖြစ်သူမညွန့်ကြီးရဲ့အကိုကိုအကြောင်းကြားနေတဲ့မညွန့်ကြီးရဲ့အကိုနာမည်ကဥဖိုးထုဖြစ်တယ်။ဥဖိုးထုရဲ့ဇနီးသည်အမည်ကမတ်ရင်လှဖြစ်တယ်။ထိုသူတို့ရဲ့သမီးနာမည်ကတော့မတ်လှသူနဲ့မတ်လှမှုဖြစ်တယ်။မညွန့်ကြီးအတူနေထိုင်သောတူမရဲ့အမည်ကတော့အကြီးမားမတ်လှသူဖြစ်တယ်။ဥဖိုးထုဟာမိမိရဲ့ညီမဖြစ်သူမညွန့်ကြီးတည်ဆုံခြင်းအတွက်မိမိမှာတာဝန်ရှိတာဖြစ်လို့ညီမဖြစ်သူမညွန့်ကြီးရဲ့နာရေးအတွက်ကုံကြစရိတ်ကိုတာဝန်ယူလိုက်တယ်။ဥဖိုးထုရဲ့ဇနီးကထို့သောမညွန့်ကြီးအတွက်ဥဖိုးထုကမသားစရိတ်ယူလိုက်တာကိုသဘောမတွေ့လှဘူး။မညွန့်ကြီးရဲ့နာရေးကိုတူမဖြစ်သူမလှသူရဲ့အိမ်မှာသာပြုလုပ်ပေးတယ်။အထိုင်လိုက်တည်ဆုံနေသောမညွန့်ကြီးအားရေချိုးအဝတ်စားလဲပေးရန်လုပ်တဲ့အခါထူးဆန်းစွာပြီးအလောင်းသည်ဆွဲဆန့်၍မရခဲ့ဘူး။အထိုင်လိုက်အတိုင်းသာရှိနေတယ်လက်များလေအကျော်ကက်၍လာမသိညီတို့များဆွဲဆန့်၍မရခဲ့ဘူးအဲ့ဒါကြောင့်ပဲအခောင်းထဲလဲသွင်းမရခဲ့ဘူးအဲ့ဒါကြောင့်မညိုကြီးအလောင်းအားဂုံးဒီအိတ်အကြီးသေးပင်ထဲ့ကတကြိုလိုက်ရတယ်တောရွာဖြစ်တာကြောင့်အလောင်းကိုမိဆက်ထဲတကြိုလိုက်ရသည်မဟုတ်ဘဲညီမြုပ်တကြိုရတာဖြစ်တယ်တုတ်တန်တော့မညိုကြီးရဲ့အလောင်းကိုတွားရောက်တကြိုတဲ့နေ့မှာရွာလုံးကျော်လိုက်ပို့ကြတယ်အဲ့ဒီအထဲမှာပိုးရီကဲတို့တားမိလေအပါအဝင်ဖြစ်တယ်အလောင်းကိုတရဏဂုံတင်ပေးမယ်ဆရာတော်ကမောင်ရီခဲရဲ့ဆရာတော်ဦးမီတာဝီဖြစ်တယ်။ဦးမီတာဝီတို့အလောင်းအားတရဏဂုံတင်နေစဉ်တရားနာပရိသတ်တို့လေညီသက်စွာတရားနာနေစဉ်လူစုရဲ့အလဲမှာထိုင်နေသောမိမကြီးတဦးအဟာလှုပ်လှုပ်ရှားရှားဖြစ်လာပြီးတောင်းညံ့တော့ရင်တဦးတဝါဝါနဲ့မပီမတအတန်တို့နဲ့ဘလုံးထွေပြောနေလေတဲ့တရားနာနေတဲ့လူတွေကလည်းသူ့အနာမှာရှဲသွားကြကုန်တယ်ဆရာတော်တို့ကလည်းဟောလဆတရားကိုရက်ပြီးတော့အကြီးဆုံးဆရာတော်ဦးမေတာဝီကဒကာမကြီးဘာပြောချင်လို့ဝင်ပူးရတာလဲအပူးခံရသူမိမကြီးမှဆရာတော်မီးတော်ကိုဝူဝါဝါနဲ့သာပြန်လဲဖြေချနိုင်တယ်။ကဲ
တကမာကြီးကိုစကားပြောလို့မရအောင်လှောက်ထားတဲ့သူကိုမောင်ရီကဲကဖယ်ပေးပါဆရာတော်ကအဲ့ဒီလိုမိန်လိုက်တော့မောင်ရီကဲလေးဟာဆရာတော်ရှေ့မှာကြုံကြုံကလေးထိုင်နေသောမိန်းမကြီးအားတရတော်ကြီးကိုစကားပြောမရအောင်လှောက်ထားတဲ့သူတရတော်ကြီးကိုအာစီပိတ်ထားတာပြန်ဖွင့်ပေးပါအပိုးခံရသူဒစုံတစ်ခုမဖြစ်စေရမနှောက်ရှက်နိုင်စေရဆရာတော်ကြီးဦးမေတာဤအမိတ်ငါမောင်ရီကဲဤအမိတ်ခုနှစ်နှစ်သားကလေးငယ်ဤလောက်ကင်ပြောဆိုပုံကိုကြည်ကညီတို့ဖြစ်လာမည်ကိုစောင့်ကြည့်နေကြသည်ဆရာတော်ဦးမေတာဝီကမောင်ရီကဲလေးလှုပ်သမျှကိုကြည်ကပြုံး၍ကြည်နေတယ်မောင်ရီကဲကအဲ့ဒီလိုအမိတ်ပေးလိုက်တာနဲ့အပူခံရသူမိမကြီးဟာတပည့်တော်မကမညွန့်ရီပါဖေ။တပည့်တော်မကိုသူများပြူစားလို့တေးရတာပါဖေ။မညွန့်ရီဆိုတာကြောင့်အနားမှာရှိနေသူတွေအနောက်သို့ပိုရှဲသွားကြကုန်နဲ့မညွန့်ရီတဲ့ဟေ့အလောင်းတောင်မြေမကြသေးဘူးဝင်ပူးနေပြီသူ့ကိုပြူစားတဲ့လူကိုပြောပြကြင်လို့နေမှာကြောက်စရာကြီးပါဇံများမှလည်းတယောက်တစ်ပေါက်ပြောဆိုကြကုန်နေဆရာတော်ဦးမေတာဝီကချောင်းဟန့်လိုက်မှတိတ်ဆိတ်သွားကြတယ်ဆရာတော်ကပြူစားလို့တေးရတာဟုတ်လားတကမကြီးဟုတ်တယ်သူတို့ကတပည့်တော်မကိုပညာသင်ပေးမယ်ပြောတယ်တပည့်တော်မလက်မခံဘူးမတင်ကျင်ဘူးလို့လည်းပြောရောသူတို့ကတပည့်တော်မကိုတတ်ကြရင်သူတို့ဆိုတာဒကာမကြီးကိုပြုစားတဲ့သူလားသူတယောက်တည်းမဟုတ်ဘူးလားမဟုတ်ဘူးဖေယသူတို့၃ယောက်ပေါင်းပြီးတော့နှိပ်စက်ကြတယ်တပည့်တော်မကြေနပ်နိုင်လို့ဝင်ပူးပြီးတော့ပြောရတာပါဖေယသူတို့ကိုတတ်ပေးပါဖေယဖုံးဖုံးကဖေယသားတော်လေဖေယသားတော်တွေလူမတတ်ရအောင်ဆိုတာဒကာမသိမှာပါဒကာမအတွက်အပယ်လားစီမဲ့အညိုအာဃာတတွေထားမနေပါနဲ့ဒကာမကြီးတပည့်တော်မကမတရားတေးရတာဖေ။သူတို့ကမကျေနပ်နိုင်ဘူး။တပည့်တော်မလူဘဝတုန်းကလေသူတို့ဟာတပည့်တော်မကိုအငတ်ထားကြတယ်။သူတို့ကိုကြောက်လို့သူတို့ခိုင်းသမျှလှုပ်ခဲရတယ်။သူများပေးစားကန်းစားနဲ့ပဲရှောင်ရဲခဲရတယ်။တပည့်တော်မမကျေနပ်နိုင်ဘူးဖေ။ပြောရခက်လာကြီးလားတကာမကြီး။ဆရာတော်မေတ္တာထားတာပြီးပြောပြနေရတာပါ။တပည့်တော်မနာကျင်ရက်ရှင်နာရလုံးလို့ပါဖေ။တပည့်တော်မကိုသူတို့အလိုကျခိုင်းစေကြတော့မှတပည့်တော်မသိတယ်ဖေယသူတို့မခိုင်းစေခင်တပည့်တော်မလက်ဦးယူပါရစေကဲ့မောင်ရီကဲဒီရတကမာကြီးကိုဘသူမခိုင်းစေလို့မရအောင်ကာကွယ်ပေးလိုက်ချီမောင်ရီကဲကထလာပြီးယနေ့မှစ၍ဘဝတစ်ပါးသို့ကူးပြောင်းသွားသူအတော်ကြီးတော်ညွတ်ဤအားညီသည့်ဆရာစုံးကဝေများမှခေါ်ယူခိုင်းစေခြင်းမပြုရတေဆုံးသူတော်ညွတ်ဤမချွတ်လို့သေးသည့်တိုင်အောင်တင်းနိုင်ရှင်မကြီးမဖဲဝါကစောင့်ရှောက်ပါစေငါမောင်ရေခဲအမိတ်အောင်မြည်သည့်ဆရာဆုံးကဝေများမှမလွန်ဆန်နိုင်စေရအမိတ်သည်အမဲတီမြဲစေမောင်ရေခဲ၏အမိတ်အာနာဇတ်ဟာတင်းချိုင်းပြေတဲ့ရှိမတ်ဖဲဝါအပါအဝင်ပရာလောကသားတို့အဖို့ဖိမိတ်တုံအောင်ကြောက်ကြရရီကဲတကမာကြီးကြည်နှက်ပြီလားတာရုခေါ်ဖို့အသင့်ဖြစ်ပြီလားတင်မဖျားဒါဆိုခန္ဓာရှင်စီမဖယ်ပြီးအမြပေးဝေတာတာရုခေါ်ပါလေဘဝတစ်ပါးသို့ကူးပြောင်းသွားသောဒကာမကြီးမညွန့်ရီနဲ့အတူအယက်ရှင်းမျက်နာအယက်ဆင်းမျက်နာ၌ရှိကြကုန်သောဝေနီယသရဝအပေါင်းတောဆောင်နှင့်တောင်ဆောင်နှင့်တောက်တန်ဆောင်နှင့်မြို့ဆောင်နှင့်ရွာဆောင်နှင့်ကျောင်းဆောင်နှင့်နတ်တကြားပြမရုခရက်ခအဆရှိတဲ့မြင်ရမမြင်ရသရဝအပေါင်းကုသူအမြထတ်တုထမြရကြပါစေအာလောကြာကြာသမျှကုသူအမြအမြအမြTaru, Taru, Taru. စရက်အတွင်းမှာလူအများ Taru ခေါ်ကြတဲ့ကဲ့သို့တုံးတန်အတွင်းမှာကြွချိန်တန်းသောတရေတစီအချို့တို့ကလည်းကြွတန်းဝင်ကဘဝတစ်ပါးသို့ကူးသွားကြကုန်နေ။မညွန်ကြီးလည်းမောင်ရီကဲကိုကျေးဇူးတင်နဲ့အကြည့်နဲ့ကြည့်ပြီးတပြေးပြေးဝေဝါပျောက်ွယ်သွားလီတော့တယ်။မညွန်ကြီးကိုပြူစားတဲ့သူကတော့ပရိသတ်တို့တီလောက်မှာပါနော်။တစ်ဆက်ထဲမှာပဲမောင်ရီကဲနဲ့ဘဝချားမမြတ်တာဆိုတဲ့အကြောင်းကိုလည်းတင်ဆက်ပေးသွားပါမယ်။မိုးခါရွာဟာအင်ဂျင်900ကျော်ရှိတဲ့ရွာလေးရွာဖြစ်တယ်။မြေစီဩဇာကောင်းတဲ့ဒေသလေးဖြစ်လို့စိုက်ပျိုးသမျှဖြစ်ထွန်းနေတာကြောင့်လေလူနေထူထပ်တည်မှမဆန်းဘူး။အဲဒီရွာမှာအုပ်ချုပ်နေတဲ့ရွာသားကြီးမှလည်းကိုကျင်တရားကောင်းမှပြီးတော့ရဲရွာအပေါ်မင်းကျင်တရား10ပါးနဲ့အညီအုပ်ချုပ်တဲ့အဲဒီရွာမှာကိုစိုးတန်းနဲ့မဝင်းယူတို့လင်မယားလေးနေထိုင်နေ။အိမ်အောင်ကြတာမကြသေးလို့တာသမီလည်းမရှိသေးဘူးအတောင်စားကင်းသောကိုဆိုတန်းဟာမကြခင်ပါပြီတထက်အင်ငယ်လေးစောင့်နိုင်ခဲ့တယ်
စနေအတွက်ပင်ပင်ပန်းပန်းမလို့ရလေအောင်အိမ်ဆိုင်လေးလည်းတည်ပြီးထားရီသုံးနှစ်များကြာတဲ့အခါသူတို့ဟာခလေးတယောက်ကိုလူလောကတွေကိုခေါ်ယူကျွေးမွေးနိုင်တဲ့အခြေအနေကိုရောက်လာခဲ့လို့ခလေးတယောက်မွေးဖို့ကြိုးစားကြတယ်။တနေ့တော့မဝင်းယူမှာမစားနိုင်မတောင်းနိုင်အန်နာအန်နီတဖြင့်ကိုဝင်ဆောင်မိခင်တို့ရဲ့လက္ခဏာဖြစ်ကြောင်းသိရလေတော့လင်မယားနှစ်ယောက်စလုံးအလွန်မင်းဝမ်းသာသွားကြကုန်နေနေကိုလာစား၍တဖြည်းဖြည်းကြာလာတဲ့အခါမဝင်းယူရဲ့ကိုဝင်သည်လည်းတဖြည်းဖြည်းရှင်းလာကမွေးဖွားချိန်သို့ရှောင်းလာလေတဲ့ကိုစိုးတန်းမောင်မိန်းမကိုကြည့်ပြီးတော့တနာပြီးဘာလို့ပေးရမှန်းမသိပြာရာခတ်နေတဲ့မိဖွားကနေအချိန်ဖြစ်လို့စိုးတန်းရဲ့ရောက်ခမကပါအိမ်သို့လာဆောင်အိပ်ပေးသဖြင့်တတရာရတော်ရီဝေးချိန်နီးလေပေါ်နာလေဖြစ်သည်ဖြင့်မဝင်းယူခံများအော်ဟစ်ညင်းညူနေရတဲ့ဇနီးတဲ့ကိုကြည့်ပြီးတော့ဘာလို့ပေးရမည်မှမသိရောက်ကမဖြစ်သူကတဖက်ရွာမှလက်တဲကြီးအားသွားခေါ်ရင်စေခိုင်းလိုက်တာကြောင့်ဆိုင်ကယ်ကိုအတကုံမောင်းပြီးတော့ထွက်လာခဲ့တဲ့တာသောဇနီးသောကြောင့်အရှိန်မီမြတင်မိခဲ့သည်မသိအကွေမှာဆိုင်ကယ်လဲမှတတိရတော်ရီဒါပေမဲ့နောက်ကျသွားလိမ့်ပြီဆိုင်ကယ်ရောလူပါလမ်းဘေးတနေရာသို့လွင့်ထွက်သွားပြီးတော့သွေးချင်းချင်းနေသွားလေတဲ့ဇနီးတဲမှာသူပြန်လာတဲ့အချိန်ထိမိမဖွားနိုင်သေးဘူးလက်တဲအဖွားကြီးဟာစိုးတန်းကိုကြည့်ပြီးတော့အိမ်ထဲသို့ဝင်ကမဝင်းယူကိုမိဖွားပေးလေတဲ့ကိုစိုးတန်းဟာရေချိုးကန်းကိုဝင်ပြီးတော့ကိုလက်တန့်စင်နဲ့သွေးများပေးချန်နေသောအဝတ်ကိုအမိုက်တောင်းထဲသို့လှုပ်ပြလိုက်တဲ့နှထင်းသည်ထက်ချမ်းကွဲသွားတော်လေအဲ့ဒီဒံယာဟာသူ့အတွက်နာကျင်ချင်းဆိုးစင်များမရှိဘူးဒံယာကိုဇနီးတဲ့မမြင်စေဘူးအဝတ်ဆနဲ့စီးနှောင်ကထွက်လာခဲ့တဲ့မိဖွားကမ်းမှလည်းဥဝဲဥဝဲဆိုတဲ့ခလေးငယ်ရဲ့အောင်ငူတန်နဲ့အတူလက်တဲ့အဖွားကြီးရဲ့ဝင်းပြီဟိတ်ယောက်ျားလေးတော့ဆိုတဲ့အတန်းမဝင်းယူရဲ့မောပန်းပြီးအသက်တဲ့တဲ့ရှူတန်တို့ပါသူ့ကြားရတယ်။ပါမန်အဖင်းတော့သူ့ရဲ့အကြအာယုံထုံမြမကောင်းမီသူတွင်းနေစင်မင်းသူ့ရခမကြီးကခက်လေးအနီးထုတ်လေးပွေလာပြီးတော့ဟဲ့စူတန်ကြည်စမ်းမအောင်တော့သားလေဂရော်နဲ့လေတရုတ်သေးဤဆိုပြီးတော့အနီးထုတ်လေးကိုလှမ်းအလာအနီးထုတ်ထဲမှာခက်လေးလေးသည်တခုခုမြင်သည့်အလာစူးရဲစွာငိုနေလေတယ်။သူဟာခက်လေးချီဖို့လှမ်းလိုက်တော့လက်ကိုပြန်ရုပ်သိမ်းလိုက်ပြီးတော့အမေမင်းကလူဆိုးတွေပဲကျွန်တော်မြင်တာနဲ့ငိုလိုက်တာများဟုတ်ပါတော့ကဲသူလေးနှုတ်ဆာနေလို့နေမှာညီမေမောင်အားပေးဖို့အထဲလာခဲ့အောင်ရောက်ခမကြီးကခလေးကိုပွေပြီးအထဲသို့ဝင်သွားတော့စိုးတန်းလေးအနောက်မှလိုက်ဝင်ပြီးတော့ပင်ပန်းလွန်၍အိပ်ပျော်နေတဲ့ဇနီးတွေကိုအကျဉ်တော်မျက်လုံးတို့နဲ့ကြည့်လိုက်တယ်လက်တဲ့အဖွားလေးလိုက်ဖို့ရန်မလိုတော့သူ့ဘာသာပြန်ပြီးဆိုတာကြောင့်လှုပ်လိုက်တယ်ဒံယာလေးဇနီးတဲ့မမြင်ရခင်နေပေမကူသေးအရှင်းပြောက်သွားပြီကိုစိုးတန်းရဲ့တားငယ်ကမွေးစားမှဆ၍အခုအချိန်အထိသူ့အနာအကတ်မခံအတင်းခေါ်သောငိုယိုလေးတည်းမဝင်းယူရလဲနားမလည်နိုင်တားငယ်ဟာကိုစိုးတန်းကိုမြင်ရင်တရေတစီမြင်သည့်ပမာကိုစိုးတန်းအိမ်မှာရှိရင်ခလီးငယ်ဟာမိခင်ရဲ့ကြောပေါ်မှာမစင်နံတွေ့ကတ်တဲ့ကိုစိုးတန်းဟာတားငယ်ကိုအလွန်ချစ်ပေမဲ့လေအနာအကတ်မခံတာကြောင့်အလုတ်လုံရင်းနဲ့ပဲအချိန်ကုန်နေတဲ့အဖေဖြစ်ပြီးတဲ့ကအလုတ်ကြိုးစားသည်မှန်တော်လေကိုစိုးတမ်းမှာတော့လူသူတို့အပေါ်စကားအလွန်နေတယ်တယောက်ထဲငုံငုံငိုင်ငိုင်နေတတ်တယ်ခလေးစကားပြောတတ်တဲ့အခါကိုစိုးတမ်းကိုမြင်တော့တရေကြီးတားကြောက်တဲ့အော်ကအာကောင်ချစ်အောင်အော်ငိုလေတဲ့မဝင်းယူမှာတားအဖကြောင့်နားမလည်နိုင်အောင်ရှိတော်ရီဒူဒူဆန်းဆန်းအချိုးပြောင်းလဲသွားတဲ့ကိုစိုးတန်းကိုအချိုးအကြောင်းမင်းမီကြမ်းတိုင်းရွံ့အသွားခဲ့သည်ကြီးသာတနေ့မှဆရာတော်ဦးမီတာဝီနဲ့မောင်ရီကဲတို့ဟာမိုးကားရွာသို့ကိစ္စတစ်ခုနဲ့လာခဲ့တယ်။လမ်းမဆုံးပို့ရမှပြန်လာတဲ့မဝင်းယူနဲ့တွေ့တော့ဆရာတော်ကိုကြည်ညိုသွားပြီးတော့စွန်းကန့်ရန်အလို့ငါအိမ်သို့ပင့်ဆောင်လာခဲ့တယ်။ခြံတကားဝါကိုရောက်တာနဲ့အိမ်နောက်ဘေးမှာရေငင်နေတဲ့ကိုစိုးတန်းဟာရေပုံးကိုပစ်ချလိုက်ပြီးမဝင်းယူနင်ဘသူကိုအိမ်ခေါ်လာတာလဲတော့အခုချက်ချင်းပြန်ခိုင်းလိုက်တော့လို့ဒေါနဲ့မောနဲ့ပြောဆိုတဲ့မဝင်းယူမှထူးဆန်းနေလင်းဖြစ်သူရဲ့စကားကြောင့်ဆရာတော်အားအာနာတယ်လို့ကြည့်ပြီးအိမ်မော်တို့ကြွားဖို့ပင့်လိုက်တယ်အဲ့ဒီအချင်းအရာတွေကြောင့်ကိုစိုးတန်းမှပို့ပြီးတော့ဒေါသထွက်သွားပြီးတော့မဝင်းယူငါပြောတာနင်မကြားဘူးလားအဲ့ဒီဖုန်းကြီးနဲ့မိစားလေးကိုအခုချက်ချင်းမောင်းထုတ်လိုက်လို့နင်ငါနဲ့အတူမနေချင်တော့ဘူးလားပြောထူးဆန်းတဲ့စကားကြောင့်မဝင်းယူပြပြတလဲဖြစ်သွားပြီးတော့ကိုစိုးတန်ရှင်ပါရီဖြစ်နေတာလေ
စီအာရောကိုအိမ်ပင်လာတာစွန့်ကပ်ဖို့လေဘာလို့အတိမ်မောက်ထုတ်ခိုင်းနေရတာလဲအိမ်မှာသားလေးမွေးပြီးတဲ့အခါကျမမှဘာကုသို့မှလုပ်လို့မရတော့ဘူးကျမပါလို့လို့ရှင်ပိတ်ပင်နဲ့စွန့်လေးပို့တာတောင်းကျမမှခိုးပြီးတော့လုပ်နေရတဲ့အဲ့ဒီလိုပြောပြီးတော့ချုံမွေးချငိုလီတော့တယ်စီအာရောလည်းအဖြစ်ထူးတော်မျိုးကိုတည်သဖြင့်မောင်ရီကဲကိုကြိတ်ခိုင်းလိုက်တော့ကိုစိုးသားမှလူမဟုတ်တော့ပဲဖုတ်တရေဖြစ်နေလေးပြီကိုတွေ့ရလေတဲ့အခြေအနေတော့ထူးပြီဖျာအမြန်မကယ်ရင်ဒုက္ခရောက်ကုန်တော့မယ်ဖျာလို့ရှောက်လိုက်လေရစီအာရောဟာမဝင်းယူအားတက္ကမကြီးခလေးကိုသူ့အဖေစီတွားခိုင်းလိုက်ကြည့်ခလေးကငယ်ငယ်တည်းကသူ့အဖေနာအကန့်မခံပါဘူးဖျာအနာကတာနဲ့စူးစူးရဲရဲအော်ငိုတော့တာပဲဖေ။အေးကွယ်ဒီလိုဖြစ်တာကြာပြီလားတကမကြီး။ကြာပြီဖေ။တပည့်တော်မှသားလေးကိုမီးဖွားတဲ့အချိန်ကနေဒီနေ့သားလေးလေးနှစ်ထဲရောက်နေပြီဖေ။အဲ့ဒီလိုကြာတော့ဆရာတော်ဦးမီတာဝီဟာဖောက်ကတက်တန်းရင့်နေပြီပဲလို့ဆိုလိုက်တော့မဝင်းယူမှမျက်လုံးမျက်စံပြူသွားပြီးတော့ဘလို့ဘလို့ဖေ။တပည့်တော်မှယောက်သားကိုဖောက်တရေလို့ဆိုလိုက်တာလားဖေ။ဟုတ်တယ်တကာမကြီးတကာကြီးအားလွန်ခဲ့တဲ့လေးနှစ်ထဲကတည်ဆုံသွားပြီအခုလူဟာသူ့ရဲ့တည်ဆုံပြီးဝိညာဉ်ကတကာမကြီးတို့သားအမိတန်ရောစင်နဲ့ပြန်ပြီးတော့အလုတ်အကျွေးပြုတ်နေတာပါအဲ့ဒီလိုပြောလိုက်တော့မဝင်းရုံမှကိုစိုးတန်းကိုတနာသွားတယ်ဖျားတရားလုပ်ဖို့ပိတ်ပင်ခဲ့တာကိုလည်းနားလေသဘောပေါက်သွားတယ်လို့သားဖြစ်သူစူးစူးရဲရဲငိုခဲ့ရတဲ့အကြောင်းကိုလည်းသိခဲ့ရလေတဲ့စူညာနေတဲ့အတန်ဒီကြောင့်ပောင်ဝင်းကျဲမလူတွေကလည်းမဝင်းယူတို့အိမ်တို့စုပုံရောက်ရှိလာပြီးသူ့အထင်ကို့အထင်ထင်ကြီးပေးကြကုန်နေခဏအကြာရွာတကြီးလေးရောက်လာရင်ဆရာတော်ဟာရှေရင်းဘေးမှာငုတ်တုတ်လေးထိုင်နေတဲ့ကိုစိုးတန်းကိုတကားကြီးရဲ့တင်ရတော်တန်ရုံးစဉ်ကြီးတာပဲကွဘဝချသွားတာတောင်ဇနီးနဲ့သားအပေါ်တွေ့တာစိတ်နဲ့လှုပ်ကျွေးနေတာပဲဒါပေမဲ့မဖြစ်သင့်တော့ဘူးကြာရင်တကားကြီးအတွက်လည်းမကောင်းသလိုရဲရွာအတွက်လည်းမကောင်းဘူးကွအရိယခါကိုစိုးတန်းဟာတပည့်တော်ဇနီးနဲ့သားကိုစိတ်မချလို့ပါဖေ။တပည့်တော်မရှိရင်သူတို့တွေစင်းရဲပင်ပန်းစွာနေရမှာ ው မကြည့်ရလို့ပါဖေ။ဘေးလူတွေဟာကိုစိုးတန်းရဲ့မြစ်တာတရားကြီးမားပုံကိုကြည့်ပြီးတော့ဂယုဏတက်ကုန်နေ။ဆရာတော်ကတကားကြီးပါလို့တည်ခဲရတာလေ။တပည့်တော်ရဲ့ဇနီးမီးဖွားချိန်တစ်ဖက်ရွာမှာလက်သေးသွားခုံရင်ဇနီးတွေနဲ့မမြင်ရသေးတဲ့ကလေးအပေါ်စူးရင်သွားပြီးဆိုင်ကယ်အရှိန်တင်မောင်းခဲ့မိလို့တေခဲ့ရတာပါဖေ။ခေမွန်ရဲ့စကားကြောင့်မဝင်းယူမှာမိမိမွေးဖွားစဉ်ကခေမွန်ရဲ့ဦးကောင်းမှာအဝိစပတ်ထားတာကိုသတိရမိသွားတယ်။ဝမ်းနဲ့စိတ်တို့ကလည်းရှင်နေမလာကမျက်ရည်ပေါက်တွေအဖြစ်ပြောင်းလဲသွားတယ်။တကားကြီးဒီဘဝမှာနေရတာပျော်မွေ့သလားမပျော်ဘူးဖေ။တပည့်တော်ရဲ့သားလေးဟာတပည့်တော်အနာနေနေမှအကမခံမှုဖေ။သူ့ကိုတခါတလေတော့ခြိပိုးနန်းဆိုင်ခွင့်ရကျင်နေဖေ။ဆရာတော်ဟာဖုတ်တရေကိုစာနာသွားမိပြီးကဲတကားကြီးရဲ့သားငယ်ကိုခြိပိုးနန်းဆိုင်ခွင့်ရရင်ဒီခန္ဓာကထွက်ပြီးအေးချမ်းရအရက်ကိုသွားမလားဟာတပည့်တော်ရဲ့သားလေးကိုတော့ပွေဖန်နန်းဆိုင်ခွင့်ရမယ်ဆိုရင်ကဘာမီရဲ့အစွန်ထိသွားခိုင်းရင်တောင်တပည့်တော်သွားပါမယ်ဖေ။ကြည့်နေတဲ့လူတို့မှာတနာယုံမကမျက်ရည်ပါကြောင့်နှစ်ချီးထီပါထွက်ကြကုန်နေမိမကြီးတို့ကပြောဝယ်တောင်မရှိတော့မဝင်းယူမှာမျက်ရည်ပင်ခန်းချကုန်ပြီ။ဆရာတော်ဟာယောက်ျားကြီးအချို့အားအခေါင်းပြင်အစင်တင်ရိုက်ခိုင်းထားလိုက်တယ်။ပြီးတော့ကဲမောင်ကျောင်းသားဟိုးဟာကလေးလက်ကိုဆွဲပြီးသူ့ရဲ့အဖေတကားကြီးစီခေါ်သွားပေးလိုက်ပါ။မောင်ရီကဲဟာမဝင်းယူထံကကလေးငယ်ရဲ့လက်ကိုဆွဲခေါ်ကကိုစိုးတန်းစီခေါ်လာပေးတယ်။မောင်ရီကဲပါတော့ကြောင့်ကလေးမမငိုတော့ပဲကိုစိုးတန်းရဲ့ပွေဖက်နန်းရှုပ်ချင်းကိုခံနေလေတယ်။ဒါဖေဖေးကိုဖေဖေးလို့ခေါ်ကြည့်စမ်းမှာတခါလေးပဲလေနော်ခလေးဟာကောင်းညိပြီးပေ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 ကြီးအာဘွားဆိုကပြန်ဖက်ပြီးနန်းလိုက်တယ်ကိုစိုးသားမှာဝမ်းသာမှုအဆုံးစွန်သို့ရောက်သွားလေတယ်အဲ့ဒီအခါတားငယ်ကိုလက်ကဆွဲပြီးဇနီးတွေထံသွားကဇနီးတွေရဲ့လက်ကိုယူပြီးတားငယ်လက်ကလေးအထက်ကမင်းမတားကိုကောင်းမွန်စွာဆောင်းလျှောက်ပေးပါနော်ငါအစားသားလေးကိုပို့ချစ်ပေးပါနော်။နင်းလဲကယူဆိုင်ပါ။ငါကယူမဆိုင်ပေးနိုင်တော့ဘူးနော်။ငါသွားတော့မယ်လို့ဆိုလေတော့မဝင်းယူဟာခင်မောတဲ့မှားကြားဒီကိုမကြားတစ်ချက်ကြားတစ်ချက်နဲ့နောက်ဆုံးကတော်လိုက်တယ်။ကိုစိုးတန်းဟာအစင်တဲ့လှုပ်ထားတဲ့အခေါင်းထဲဝင်ကထွက်သွားလေတော့တယ်။လေးနှစ်ကြာနေပြီဖြစ်တော့ရုတ်ခန္ဓာမှာဆွေးရည်ပုတ်ပွားသွားလေတော့ရီ။ရုပ်အလောင်းအောင်
နေချင်းတကြိုပေးလိုက်တယ်။ဆရာတော်နဲ့မောင်ကြီးကဲတို့လည်းလှုပ်ရှားတွေလှုပ်ပေးပြီးတော့နေရက်ကိုပြန်လာခဲ့လိုက်တယ်။ဟုတ်ကဲ့ပါရှင်။ဒီကနေ့ကျမတို့ရဲ့အေးချမ်းမြန်မာ YouTube Channel ကနေပြီးတော့တင်ဆက်ပေးခဲ့တဲ့စာရေးဆရာခွန်ရှိသားထားတဲ့မောင်ကြီးကဲနဲ့ဝိညာဉ်ကြီးဆိုတဲ့ဇာတ်လမ်းနဲ့အတူမောင်ရီခဲနဲ့ဘဝသားမမြတ်တာဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုတင်ဆက်ခဲ့ရဖြစ်ပါတယ်။နားဆင်သူပရိသတ်တအုပ်တယောက်ချင်းစီကိုအထူးပင်ကျေးဇူးတင်ရှိပါရရှင်။